င်းကုန်းမြပိုင်းခရိုင်တိုက်ကြီးမြို့နယ်လူမှုခြေရပိုဌာနရဲ့လူငယ်နှင့်မွေးစေဝအန္တရာယ်သိပညာပေးတော့ရှိုးကိုမတ်လ20ရက်နေ့နေ့ပိုင်းကပြန်ကြားရေးနေပြည်သူဆက်ဆက်ဦးစီးဌာနကွန်မတီဆန္ဒခမ်းမနိုင်ခြင်းမခဲ့ရတိုက်ကြီးခရိုင်မွေးစေဝနှင့်စိတ်ကိုပြောင်းလဲစေသောစေဝမြတ်အန္တရာယ်တာစိကာခွေရေးအဖွဲ့ဝင်ဒေါ်ဆန်းကလျာခိုင်နှင့်လူငယ်အသင်းယူကလပ်ဖွဲ့ဝင်ဦးနေသွေးကျော်တို့ကဆွေးနွေးခဲ့ကြပါရဲ့ရှင်မွေးစေဝါဆိုတာကတော့ကမ္ဘာပေါ်ရှိနိုင်ငံများမှာဆွဲစီတက်သောမွေးစေဝါများဟာနိုင်ငံအလိုက်အမြောက်အများရှိကြောင်းတွေ့နိုင်ပါရှင်အကြံအပြင်အပြင်းသားနဲ့အပြော့သားဆိုပြီးနှစ်မျိုးခွဲခြားနိုင်မှာဖြစ်ပါတယ်အပြင်းသားမွေးစေဝါအုပ်စုမှာတော့ဒိန်းမော်ဖင်ဒိန်းဖြူနဲ့ကိုကင်းတို့ပါဝင်ပြီးတော့အပြော့သားမွေးစေဝါအုပ်စုမှာတော့ဆေးချောင်းဗိမ်းစာရွက်နဲ့အခြားဓာတုပေဒါနည်းနဲ့ပေါ်ဆက်ထားတဲ့စေဝါများပါဝင်ပါတယ်ရှင်တနည်းအားဖြင့်တဘာဝမွေးရည်စေးနဲ့ဓာတုပေဒါနီးယားပြုပြင်ဖော်ဆက်ထားတဲ့မွေးရည်စေးဝါတို့ပဲဖြစ်ပါလေရှင်။ဤသည့်စေဝါများကိုမဆိုသုံးဆွဲလိုက်မယ်ဆိုလို့ရှိရင်အုံနောက်နဲ့အာယုံကြောကိုထိခိုက်ထုံနှိုင်းစေခြင်း၊မွေးရည်စေခြင်း၊ကိုယ်ခန္ဓာကိုတနည်းနည်းနဲ့ဘေးအန္တရာယ်ဖြစ်စေခြင်း၊သုံးဆွဲသူဟာစေဝါအပေါ်စိတ်ရောကိုယ်ပါဆွဲလန်းမှုဖြစ်စေခြင်းဆက်လက်မသုံးဆွဲမရင်အောင်ဖန်တီးထားတဲ့စေဝါများကိုခေါ်ဆိုပါတယ်ရှင်။မွေးစေဘာသုံးဆွဲရခြင်းအကြောင်းရင်းတွေကတော့စူဇန်းလူစိမ့်နဲ့စမ်းတက်လူချင်းအပေါင်းအသင်းဆွဲဆောင်မှုကြောင့်သုံးဆွဲခြင်းမွေးစေဘာအနေနဲ့ဆိုးကျိုးများကိုမတိခြင်းယောဂတစ်ခုခုအတွက်ဆေးအဖြစ်စတင်သုံးဆွဲခြင်းဆေးဝါးအလွယ်တကူရနိုင်ခြင်းအချိန်ပုံငွေပိုရှိခြင်းလူမှုရေးပြဿနာတစ်ခုခုကြောင့်သုံးဆွဲကြောင်းတွေ့ရှိရပါတယ်မွေးစေဆွဲလက္ခဏာတွေကတော့ဆေးသွဲဆေးသုံးဆွဲလူတဲ့ဆန္ဒပြင်းထန်ခြင်းဆိုးရိမ်လွန်ခြင်းခနာမငြိမ်ခြင်းစိတ်တူခြင်း၊ဉာဏ်ပြုလိုသိဖြစ်ပေါ်ခြင်း၊စိတ်တက်ကြခြင်း၊ဘိန်းကြောက်တန်းဝေခြင်းမှနှာရည်ရိုခြင်း၊ချွေးသီးချွေးပေါက်ချက်ခြင်း၊ကြိုက်ခဲခြင်း၊မျက်ရည်ကျခြင်း၊အိပ်မရခြင်း၊ပြို့အံဝမ်းလျှော့ခြင်း၊ဗိုက်အောက်ခြင်း၊အစာတောက်ပြက်ခြင်း၊တငယ်ကျဲခြင်း၊စိတ်ငြိမ်စေအိပ်စေးကြောင့်အိပ်မပျော်ခြင်းတက်တက်ခြင်းနဲ့အစာတောက်ပြက်ခြင်းတို့ပဲဖြစ်ပါတယ်မွေးရည်စေဝါတစ်ခါသုံးရုံနဲ့ဆွဲလန်းစီတယ်လို့မသုံးမိဖို့တိုက်တွန်းခြင်းပါတယ်လူငယ်လူငယ်များအနေနဲ့လည်းဘဝတိုးတက်ရေးအတွက်မိမိတို့ဘဝအတွက်မွေးရည်စေဝါကိုမသုံးဆွဲမိစေဖို့အထူးအကြံပြုပြောကြားလိုပါတယ်လူငယ်တွေနဲ့အနေနဲ့လည်းမွေးရည်စေဝါသုံးဆွဲသူဘဝမရောက်အောင်မွေးရည်ဆွေသုံးဆွဲသူတွေနဲ့နှိပ်ဆွေဖွဲ့ခြင်းမပြုလုပ်ပဲရှောင်ရှားဖို့လိုအပ်ပါတယ်မြေတီမွေးရည်စေဝါကိုမှလည်းစမ်းသက်သုံးဆွဲလို့စိတ်နဲ့အဲ့လိုသဘောမျိုးနဲ့မသုံးဆွဲတင်ပါဘူးတခါတည်းရန်သုံးဆွဲရုံနဲ့လည်းမူရစေဝါဆွဲဝါနိုင်တဲ့အတွက်ကြောင့်နော်မဆွဲနိုင်ဘူးဆိုတော့အတွေးတွေနဲ့စမ်းပြီးသုံးဆွဲတာမျိုးလည်းမလုပ်ဖို့လိုအပ်ပါတယ်လူငယ်နဲ့မူရစေဝါအန္တရာယ်တိကောင်းဆရာတော်ရှိုးကိုပြည်သူများကြက်ကြက်ပြက်ပြက်သိရှိစေရအတွက်တက်ကြီးမျိုးနဲ့ပြည်သူစက်ကြီးတဲ့လူမှုကွန်ရက်ဆမ်မနာတွေနဲ့ထုံးတူဆက်သွားမည်ဖြစ်ကြောင်းသိရပါတယ်ဒီတဲ့ရင်ကိုတက်ကြီးမျိုးနဲ့ပြန်ကြရင်ပြည်သူဆက်ဆက်ဦးစီးဌာနကပေးပို့ထားတာပါ